အားလုံးမင်္ဂလာပါ JDC မင်းနေပါကျွန်တော်ဒီနေ့ကတော့ကျွန်တော် Java Basics နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီ GUI Application ကိုဘယ်လိုရေးမလဲဆိုတာကိုလေ့လာပါမယ်ကျွန်တော်ဒီတစ်ခါကျွန်တော်ဒီမှာသုံးပြသွားမှာတော့ Java FX ဆိုတဲ့ API သုံးပြပါပါကျွန်တော်ဒီနေ့ကတော့ Java FX နဲ့ပတ်သက်ပြီးတော့ကျွန်တော်စတင်ပြီးလေ့လာတော့ကြမှာဖြစ်တယ်ပေါ့ OK အဲကျွန်တော်စတင်အောင်နော်Java FX ဘာကြီးလဲပေါ့နော် OK ဒါပါတော့ကျွန်တော် Java FX ကိုလေ့လာနေမှာ Java FX ဆိုဘာကြီးလဲပေါ့ပြီးလို့ရှိရင် Java FX ဆိုဘာလို့ကျွန်တော်လေ့လာခဲ့ရဒီကျွန်တော်သင်ခန်းစာထဲမှာအသုံးပြုမယ်လို့ဆုံးဖြတ်ခဲ့ရတယ်ပြီးလို့ရှိရင်ကျွန်တော် Java FX ကိုရေးဖို့အတွက်ဘာလိုကြမလဲပြီးရင်ကျွန်တော်တို့ဒီ Java FX သုံးပြီးတော့ application လေးတစ်ခုအဲ့လိုဒီကိုရေးကြည့်ကြအောင်ပေါ့နော် OK စကြအောင်ဗျာကျွန်တော် Java FX ပါလေဆိုရင် Java Java ရဲ့ standard API တစ်ခုဖြစ်ပါလေပေါ့နော် GUI ရဲ့ standard API တစ်ခုဖြစ်တယ်ပြီးလို့ရှိရင်သူ Java standard ရဲ့ standard API တစ်ခုဖြစ်တယ်ပြီးလို့ရှိရင် Java FX ကိုသုံးပြကြပြီသူက view တွေကို XML ရေးနိုင်ရင်အဲ့ဒါ view နဲ့ logic ရဲ့ decoupling ကိုသူတို့ကအသုံးပြုလုပ်ပေးနိုင်တယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့က Java Base ကိုသုံးပြကြပြီကျွန်တော်တို့က developing လုပ်ရတာလွယ်ကူစေနိုင်တယ်ပြီးရင် Java Base မှာသူ့ရဲ့ theme ကို CSS နဲ့သုံးသွားပြီးသတ်မှတ်ရေးသားသတ်မှတ်နိုင်တဲ့အတွက်ကျွန်တော် theme တွေကို customize လုပ်လိုက်ခါမှာလည်းလွယ်ကူပါတယ်ပေါ့နော်ပြီးလို့ရှိရင်သူ့မှာ Java Base မှာ binding API ဆိုရှိရဲ့အဲ့ဒါအရင် powerful ဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ Java Base animation တွေကိုလည်း support လုပ်ပါတယ်ပြီးလို့ရှိရင်Java Base thread တွေ concurrency တွေကိုလည်း support လုပ်တယ်အဲ့တော့ကျွန်တော်က Java Base ဆိုတာပါလေဆိုတော့ကျွန်တော်တို့ရဲ့နောက်ဆုံးကြအောင်ပေါ့နော်ဘာဖြစ်လို့ Java Base ဆိုကျွန်တော်ရွေးတာလဲ GUI မှာကျွန်တော် GUI မှာသုံးပြမယ်ဆိုကျွန်တော်တို့ရွေးချက်မယ်ဆိုလို့ရှိရင် applet တွေရှိတယ်ပြီး swing တွေရှိတယ် sbt ဆိုရှိတယ် Java Base ဆိုရှိတယ်အဲ့ဒီ Java မှာသုံးပြနေ GUI API တွေအားလုံးထဲမှာ Java Base ဆိုနောက်ဆုံးမှပေါ်လာတာပါသူပုံပြီးလာလာလေဗျာပြီးတော့သူ့မှာထူးခြားချက်တွေရှိတယ်အဲ့ဒါကြောင့်ကျွန်တော်သုံးပြတာဖြစ်တယ် Java Base ဆိုပုံပြီးလာပါတယ်ပြီးလို့ရှင် view တွေနဲ့ logic တွေကသူ့ချောင်းကွဲပြီးရေးနိုင်ပြီးလို့ရှင်ကျွန်တော် theme စီကိုလည်းကျွန်တော် CSS နဲ့ပြန်ပြီး customize လုပ်ရတယ်သူ့ရဲ့ binding API သုံးပြကြပြီးသူ့ရဲ့ component အချင်းချင်းဟာအလိုလိုသိနေနိုင်နောက်ပြီးရှင် animation တွေ 3D တွေကိုလည်းသတ်စပုတ်လုပ်တဲ့ developing လုပ်ရမှာလည်းလွယ်ကူတယ်။ဒါကြောင့်ကျွန်တော်တို့က Java Base ဆိုတာကိုကျွန်တော် Java SC ကျွန်တော် Java Basics course မှာအသုံးပြုသွားတာဖြစ်ပါတယ်ပေါ့နော်။ Okay Java Base ဆိုသုံးမယ်ဆိုကျွန်တော်ဘာလို့မလဲဆိုတော့ Java Base ဆိုတာ Java SC 6 လောက်တည်းကစာရေးနိုင်တာပေါ့ဗျာ။ဒါပေမဲ့တင်ဝင်ရေးနေတာတော့ Java SC 1.8 လောက်ကျမှသူက version တွေလည်း upload လာပြီးတော့ဒီတိုင်းရေးလို့ရမှာပါပေါ့နော်။ပြဿနာမရှိရေးနိုင်မှာပါ။ပြီးလို့ရှိရင်ကျွန်တော် Eclipse IDE လိုပါမယ်ပြီးလို့ရှိရင်ကျွန်တော်တို့ Eclipse မှာ EFX Clip ဆိုတဲ့ plugin တစ်ခုကိုကျွန်တော်ထည့်ထားဖို့လုပ်တယ်ပြီးလို့ရှိရင်ကျွန်တော် Simulator ကျွန် view တွေကို edit လုပ်ဖို့ဒါလည်းလိုအပ်ပါတယ်ဒီကောင်းလေးရှိမှသာကျွန်တော် Java Base ကို develop လုပ်နိုင်မှာဖြစ်တယ်ကျွန်တော်သင်ခန်းစာကိုလည်း library လုပ်နိုင်မှာဖြစ်ပါတယ်ပေါ့နော်ကျွန်တော် Eclipse IDE တစ်ခုကို install လုပ်မယ်ပြီးရင် Java JDK ကို install လုပ်မယ်ပြီးလို့ရှိရင်ကျွန်တော် Eclipse မှာကျွန်တော်တို့ plugin EFX plugin ကိုပြန်ထည့်မယ်ပြန်စင်ပြန်ကြရတခု install လုပ်တာ။အဲဒါဆိုကျွန်တော်တို့ရဲ့ဒီ Java page သင်ခန်းစာတွေကိုလေ့လာဆောင်လိုက်မှာပေါ့နော်။နောက်ခဏမှာပုံညဘယ်လိုပြမလဲဆိုတာကိုကျွန်တော်ပြောပြသွားမှာပေါ့နော်။ Okay ဒီနေ့ကတော့ကျွန်တော်တွေက hello ဆိုတာလေးကိုကျွန်တော်ရေးကြအောင်။ Hello Java page ဒါလေးကိုကျွန်တော်ရေးကြည့်ကြအောင်ပေါ့နော်။ Okay ဒါဆိုကျွန်တော်တို့ရဲ့Java page နဲ့ကျွန်တော်မှာပုံညပြင်ပြီးသားဖြစ်နေတော့ကျွန်တော် Eclipse တခုကိုကျွန်တော်ဖွင့်လိုက်ပါမယ်နော်။โอเคဒီမှာ Java SC ဆိုကျွန်တော်ဒါ video tutorial ကို sorry ပါ Java SC video tutorial ဆိုတော့ workspace အစ်စ်နဲ့ကျွန်တော်ဖွင့်လိုက်ပါโอเคဒါကျွန်တော် Eclipse IDE တစ်ခုကိုကျွန်တော်ဖွင့်လိုက်တာပါပြီးရင်ကျွန်တော်ဒီမှာ IDE ထဲမှာကျွန်တော် project တစ်ခုစောက်ပါမယ်ပေါ့နော်โอเคဒီမှာကျွန်တော် control n ဆိုပြီးကျွန်တော်စောက်လိုက်
ပြီးရင် ကျွန်တော် ဒီမှာ java fx ကိုကျွန်တော်ပြလိုက်မယ် java fx main class ကိုကျွန်တော်ပြလိုက်မယ် okay next ကိုကျွန်တော်ပြလိုက်မှာ ကျွန်တော် solve ဖော်တာတော့ ဒီထဲမှာ java projects project ပြရမှာ မှာပါလေ အဲ့ပြီးရင် ကျွန်တော် ဒီထဲမှာ ကျွန်တော်တို့ project name ကတော့ Java fx one ဆိုပြီးတော့ဒီကျွန်တော်ဒီထဲမှာမလုပ်မလဲဆိုလို့ရှိရင်ကျွန်တော် next save နေတော့မယ်ကျွန်တော် package နေရတော့ကျွန်တော် com jdc fx ဆိုပြီးတော့ language နေရတော့ကျွန်တော်ဒီမှာ fx 7 လို့ယူလိုက်မယ်ပြီးရင်ကျွန်တော်ဒီနေရာမှာ root type နေရာမှာ ကျွန်တော် anchor point ကိုပြီးတော့ကွန်ပိုနန့်နေရာမှာကျွန်တော် hello hello fx ပြလိုက်မယ်ကွန်ထရိုလာနေရာလည်းကျွန်တော်ဒီမှာ hello fx ပြလိုက် okay finish နေတယ် okay ဒီကောင်က workspace ကိုပြောင်းခိုင်းရင်ကျွန်တော်ပြောင်းပေးလိုက်မှာ hello fx ဆိုတဲ့ project ထဲမှာကျွန်တော်ဘာတွေပါလာမလဲဆိုလို့ရှိရင် ကျွန်တော်ဒီ jdc hello fx application အများကြီးပါလားအမှန်တကယ်ဆိုတော့သူကဒီ template ထဲမှာသူက class တွေ အများကြီးစောက်ပြီးသွားတယ်ပေါ့နော် okay ဒီထဲမှာကျွန်တော်ဒီ fx ဆံမှာဆိုကျွန်တော်ရဲ့ view ပါ hello fx fx ဆံမှာဆို view ပါ ဒီနောက်က fx ဆိုတာကျွန်တော်ရဲ့ controller class ပါပေါ့ပြီးတော့မှာသူ့ရဲ့ main ဆိုတာကျွန်တော်ရဲ့ main class ပါ java main class ပါပေါ့ okay ကျွန်တော် css ဆိုဖြတ်လိုက်တယ်ကျွန်တော်ဒီကောင်ဖြတ်ပြလိုက်ပေါ့ css ဆိုလေ client ဖြစ်နေအဒီမှာ layer layer ဆိုတော့ကျွန်တော်ဖြတ်ပြလိုက် view ကိုကျွန်တော်ဒီမှာပြင်ကြည့်မှာ hello fx ဆိုတာကျွန်တော် right click ထောက်မယ် open with simple line ကျွန်တော်ဖွင့်ကြည့်ပါဦး။ Oh simple line တော့မသိဘူးပေါ့နော်။ Okay ကျွန်တော်ဒီပုံစံအစ်ပြင်လိုက်တယ်အဲ့လို simple line setting မလုပ်ရသေးဘူး။အဲ့လိုကျွန်တော် setting လုပ်ပါမယ်။ ကျွန်တော် simple line ဘယ်မှာရှိတယ်လဲဆိုတော့ပြပြပေးရမယ်။ java fx ထဲမှာ simple line နေရာကိုကျွန်တော်ယူပေးလိုက်။ကျွန်တော် mac ထဲမှာဆိုတော့ကျွန်တော်ရဲ့ macintosh 80 တွေကနေပြီးတော့ကျွန်တော် application စရနေပြီးတော့ ကျွန်တော်ဒီမရှိတော့ရရဒီစမှာစင်ပြတာကျွန်တော်ယူလိုက်ပါတော့โอเคဒီကျွန်တော်ဘယ်လိုယူလိုက်ပါတော့โอเคအဲဒါဆိုကျွန်တော်ဒီမှာစင်ပြတာကိုတက်ပြရပြီးတော့open with စင်ပြတာနဲ့ဖွင့်ကြည့်โอเคဒါဆိုရင်ကျွန်တော်စိုးစိုးတော့ငါထားထားတဲ့ဟာကိုကျွန်တော်စင်ပြတာဆိုပြီးနဲ့ဖွင့်ပြပါပြီ ကျွန်တော်ဒီအနိုတေးရှင်းထဲမှာကျွန်တော်ဒီမှာသူ့ရွေးလိုက်တယ်ပေါ့နော်ဒီချိန်မှာပေါ်နေပါတယ်ကျွန်တော်ဒီမှာအင်တာပရက်တာမဟုတ်ပါဘူးမမြင်နိုင်သေးတော့ကြီးโอเคဒီကရွှေ့လို့မရဘူးပေါ့နော်ကျွန်တော်ဒီမှာ anchor point ကိုရွေးထားတယ် layout ထဲမှာကျွန်တော်ဒီက430ဆိုပြလိုက်မယ် width ကို 300 height ကို 300 အဒီမှာ window ထွက်လာတယ် ကျွန်တော်တို့မှာကျွန်တော်ရွှေ့ပါโอเคအဲဒီကြားထဲမှာကျွန်တော်ဒီမှာလေဘယ်တစ်ခုထည့်ခြင်းလေဘယ်ကိုကျွန်တော်လိုက်ရေးထည့်ပြီးတော့ကြိုက်ပြီးကျွန်တော်ဒီနေရာမှာထားလိုက်ပါโอเคအပြင်ကျွန်တော်ဒီမှာ ဒီဖုန်းဆိုင်ကိုကြည့်လိုက်ပါဦးနော်ဒီအရင်ကြည့်ဝင်ကျွန်တော်ဒီကောင်ကိုပြန်ရွှေ့ပြီးတော့အလေးကိုပြန်ထည့်လိုက်โอเคဒီကောင်ကြည့်နေနော်နည်းပြန်ရှင်းအောင် ကျွန်တော်ဒီမှာ GUI ကပဲကျွန်တော်ဒီမှာရွေးထားတယ်ကျွန်တော် hello fx ဆိုကျွန်တော်ရွေးလိုက်နေရွေးလို့ရပါတယ်အဲသူ့ဒီမှာကျွန်တော် effect ထည့်ခြင်းနေဆိုတော့
ကျွန်တော်ဒီမှာ effect ဆိုတော့ကျွန်တော် plus ဆို navy ထည့်လိုက်မယ် drop shadow drop shadow ကျွန်တော်ထည့်လိုက်မှာဒီမှာ shadow ချလိုက်တော့နော် okay ဒါဆို shadow လေးချအောင်ပါကျွန်တော် save လိုက်မယ် youtube ပြေးလိုက်မှာ okay hello အခုစမှာကြည့်မယ်ဆိုဒီမှာဒီမှာ code ထွက်လာတယ်ပြပါဘာလဲမသိဘူးပေါ့နော် okay ဒါဆိုကျွန်တော် main ကိုကျွန်တော် run ချင်မယ်ပေါ့ ကျွန်တော်တို့ကျွန်တော်ရေးတာလို့ဒီမှာလာထွေးတာတွေ့ရပါလိမ့်မယ်။အဲကျွန်တော်ဘယူနဲ့ပတ်သက်တာကိုအကုန်လုံးကျွန်တော်ဂျာမားထဲမှာကုတ်တစ်စက်မှရေးရမလို့ကျွန်တော် FX Sample ကိုကျွန်တော် GUI နဲ့ကျွန်တော်ပြင်ပြုတ်ပြင်ရုံနဲ့အဲကျွန်တော်ဒီ JavaScript ကိုအလုံးလွတ်နိုင်စွာကျွန်တော်တွေ့ရပါလိမ့်မယ်နော်။โอเคနောက်နေ့ရက်ဆက်ပြီးကျွန်တော် JavaScript ကိုဆက်ပြီးရသွားပါမယ်။အဲ JavaScript ဆိုတာအရင်ဆက်